အခုကျွန်တော်ရောက်ရှိနေတာကတော့customer site ထဲမှာဖြစ်ပါတယ် customer site ထဲမှာရှိတဲ့ဒီ sumido mo 73နံကိုကျွန်တော်တို့လာရောက်ပြင်ဆင်ပေးတာဖြစ်ပါတယ်လူကြီးမင်းတို့အနေနဲ့လူကြီးမင်းတို့ရဲ့ site ထဲမှာရှိတဲ့ set တွေ PN service လုပ်ချင်တာပဲဖြစ်ဖြစ်တခြားသော maintenance တွေလုပ်ချင်တဲ့အခါမျိုးတွေရှိခဲ့ရင်ကျွန်တော်တို့ရဲ့ Myanmar Kinan service team နဲ့ဆက်သွယ်ပြီးတော့ဝန်ဆောင်မှုတွေကိုရယူနိုင်ပြီဖြစ်ပါတယ်ကျွန်တော်တို့ Myanmar Kinan ကိုဆက်သွယ်ခြင်းနဲ့ဆိုရင်တော့3945 6888 3ကြာလေးကိုဆက်သွယ်ပြီးတော့အကောင်းဆုံးသောဝန်ဆောင်မှုတွေကိုရယူနိုင်ပါတယ်။လူကြီးမင်းတို့ရဲ့ဆက်တွေကို site ထဲမှာပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့ရဲ့ဝင်တဲ့ web page တွေတည်ယူပြီးတော့ကျွန်တော်တို့ service တင်ရနေပြီးတော့ပြင်ဆင်ပေးပါတယ်ခင်ဗျာ။အားလုံးကျေးဇူးတင်ပါတယ်။ Bye bye.